โอเคอารมณ์มั้ยมิงลาบาครับทมิสก็นี่จูซูบาเรทีนี้มาတော့ကျွန်တော်ကအာကွာမန်ပထမကထွက်တုန်းကလူတိုင်းငန်းခဲ့ကြတဲ့မီရာအကြောင်းကိုပြောမှာဖြစ်ပါတယ်ခုဆိုရင်တော့ပြည်သူ့အချစ်တော်ကြီးကပတိန်ဂျက်စပယ်ရိုကိုသွားရှုံပြီးလို့ချင်းပတ်ဖြစ်နေပြီလည်းဖြစ်ပါတယ်ဘာဖြစ်ဖြစ်ခုပြောမှာကတော့ကော်မစ်ထဲကမီရာဖြစ်ပါတယ်တကယ်တော့သူကအာကွာမန်နဲ့ချစ်ကြိုက်ပြီးဘယင်မဖြစ်လာရမယ့်သူမဟုတ်ခဲ့ပါဘူးသူ့ရဲ့တကယ်ယူရချက်ကအာကွာမန်ကိုတတ်ဖို့ဖြစ်ပါတယ်မီရာကိုဇေဘယ်လို့ခေါ်တဲ့ရေရောက်တိုင်းပြည်မှာမွေးဖွားပြီးအဲ့တိုင်းပြည်ရဲ့ဘယင်သမီးတော်လေးပဲဖြစ်ပါတယ်ဒေဗာဆိုရာကတော့ Atlantis တိုက်ကြီးပင်လယ်ရေအောက်ကိုနှိမ့်မြုပ်သွားခဲ့စဉ်တုန်းကကွဲထွက်သွားတဲ့ Kingdom 9ခုတည်းကတခုဖြစ်ပါတယ်။မီရာငငယ်လေးတဲကသူ့အမေတည်သွားခဲ့တာကြောင့်သူ့အဖေတယောက်ကပဲပြုထောင်ပေးခဲ့တာလည်းဖြစ်ပါတယ်။ဒီနေ့မှာတော့မီရာကိုသူ့အဖေကသူ့တိုင်းပြည်ရဲ့အပြင်ဘက်ကိုခေါ်သွားပြီးဇေဗာရဲ့ရန်သူတော်ကြီးကိုပြခဲ့ပါတယ်။အဲ့ဒါကတော့ Atlantis ပါ။မီရာကသူ့ရန်သူနိုင်ငံ Atlantis ရဲ့လှပမှုကိုမျက်ဝါးထင်ထင်မြင်တွေ့လိုက်ရတဲ့အခါတော်တော်လေးယုံရှားသွားပါတယ်။ဒီနိုင်ငံကဒီလောက်မခံနိုင်ဘူးဒီလောက်မချမ်းသာတင်ဘူးလို့လည်းစိတ်ထက်ကတွေးမိခဲ့ပါတယ်။မင်းသမီးတစ်ပါးဖြစ်တာနဲ့အညီတော်ဝင်သွေးတွေပဲတင်ယူခွင့်ရှိတဲ့ရေကိုထိန်းချုပ်ခြင်းအတတ်ပညာကိုတင်ယူခဲ့ရပါတယ်။ဒါအပြင်ငငယ်လေးတဲက Perfect Warrior တယောက်ဖြစ် train ပေးထားပါတယ်။အရွယ်ရောက်လာတော့ Zebel ရဲ့စစ်တပ်ဗိုလ်ချုပ် Nereus နဲ့လက်ထပ်ဖို့သူ့အဖေကစီစဉ်ပေးထားပါတယ်။ဒါပေမဲ့အဲ့ဒီမတိုင်ခင်မှာ Mira ကို Atlantis ရဲ့ဘယင်လောင်းကိုတပ်ဖို့တာဝန်ပေးလိုက်ပါတယ်။ Atlantis ရဲ့ဘယင်လောင်းကသူ့တိုင်းပြည်မှာမဟုတ်ပဲကုန်းပေါ်ရောက်နေတဲ့အတွက်အကာအကွယ်ကင်းမဲ့နေခြင်းဖြစ်လို့သူတို့တို့အခွင့်အရေးပါ။ဒီတာဝန်ပြီးလို့ပြန်လာရင်မင်္ဂလာပွဲနဲ့အတူတိုင်းပြည်ကြီးကိုသူ့မှလက်ထပ်အပ်မယ်လို့စီစဉ်ထားတာပါ။မသွားခင်မှာသူ့အမေသူ့အတွက်ခြံထားခဲ့တဲ့ဇကားတွေပါတဲ့ခရီးကုန်တစ်ခုကိုပေးလိုက်ပြီးကုန်းမော်ရောက်မှဖွင့်ပါလို့မှာလိုက်ပါတယ်။မီရာကငငယ်လေးတဲ့က Atlantis ကိုမုန်းနေသူမျိုး Atlantis ဘယင်ကိုတတ်ရမယ်ဆိုတော့အယံကိုတက်ကြွနေခဲ့ပါတယ်။ဒါပေမဲ့သူ့တတ်ရမယ်ဘယင်လောင်းအာသာဂယ်ရီကသူ့ထင်ထားသလိုမင်းဆိုးမင်းယုတ်တစ်ပါးဖြစ်လာမဲ့သူမျိုးမဟုတ်ပဲဟီးရိုးတစ်ယောက်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။တရမှာတော့ Aquaman ကဒဏ်ရာရနေတဲ့ဝေလငါးတွေကိုကယ်နေတာသူမြင်လိုက်ပါတယ်။အဲ့မှာနေမဲ့အကျဉ်းသားတရားပြေးသွားတဲ့ဘယင်လောင်းလေးဆိုပြီးကျွေးသွားပါတယ်။ Aquaman ကလည်းမီရာရဲ့ရေကိုထိန်းချုပ်နိုင်တဲ့အစွမ်းကိုမြင်တော့အထင်ကြီးသွားပြီးဒိတ်ဖို့ကန့်လန့်ပါတယ်။မီရာကလည်းလက်ခံလိုက်တာကြောင့်နှိလေစာအတူတူစားကြပါတယ်။အဲ့ဒီမှာပဲအာကွာမန်ကမီရာလက်ဘေးမှာဆွဲထားတဲ့ခရီးကုန်လေးကိုတွေ့ပြီးဘာလဲလို့မေးပါတယ်။အဲ့တော့မှသူ့အဖေမှလိုက်တဲ့ကုန်းမော်ရောက်မှဖွင့်ကြည့်ဆိုတာကိုသတိရလို့ဖွင့်ကြည့်ပါတယ်။သူ့အမေရဲ့အမှားစကားတွေကတော့ဇေဘယ်ကချမှတ်ပေးထားတဲ့လမ်းကြောင်းတိုင်းရှောက်နေစရာမလိုကြောင်းကိုမှန်နဲ့ထင်တဲ့အရာကိုလှုပ်တင်ကြောင်းနဲ့တခြားအကြောင်းအရာတချို့ဖြစ်ပါတယ်။ငကိုတဲကစိတ်ရိုင်နှင်ပြီးသားဖြစ်တဲ့မီရာလည်းသူယုံကြည်တဲ့အရာကိုပဲရွေးချယ်လိုက်ပြီးအာကွာမန်ကိုတတ်ရမယ်အစားသူနဲ့ပဲ fall in love သွားပါတယ်။အဲ့ဒီလိုနဲ့ Atlantis ရဲ့ကွင်းမီရာရဲ့လို့ဖြစ်လာပါတယ်။ပါဝါရီအနေနဲ့ကတော့ hydrokinesis ဆိုခေါ်တဲ့ရေကိုလိုသလိုထိန်းချုပ်နိုင်စွမ်းကအဓိကဖြစ်ပါတယ်။ရေပြင်အကွာမန်းအောင်ရေကိုထိန်းချုပ်နိုင်စွမ်းမရှိလို့သူကအထင်ကြီးလောက်စရာဖြစ်နေပါတယ်။ဒါပေမဲ့ရှိနေတဲ့ရေကိုပဲထိန်းချုပ်နိုင်တာဖြစ်ပြီးဘာမှမရှိတဲ့နေရာကနေရေတွေဖန်တီးလိုက်တာမျိုးကိုတော့သူမလုပ်နိုင်ပါဘူး။အဲ့ဒီနည်းကိုရရက်ဆက်ဆက်အသုံးချခြင်းတော့လူတစ်ယောက်ကိုရေဓာတ်တွေခန့်ချောက်သွားအောင်လုပ်ပြီးတက်ပြနိုင်ပါတယ်။အထူးသဖြင့်ရေအောက်မှာနေတဲ့ကောင်တွေကရေဓာတ်ခန့်ချောက်တာနဲ့မလုပ်နိုင်တော့ဘူးဆိုတော့တော်တော်ကိုထိရောက်ပါတယ်။ပြီးတော့ရေတွေကိုအစိတ်အဖြစ်ပြောင်းပြနေတဲ့ဘာဝါကိုလည်းပိုင်ဆိုင်ထားပြီးအဲ့ဒီဘာဝါကအကွာမန်းကိုတော့ဒုက္ခပေးနိုင်ပါတယ်။ရှေးအောင်မှာအသက်ရှင်နေသူဖြစ်ပေမဲ့တော်တော်လေးပြင်းတဲ့အပူဒဏ်ကိုခံနိုင်ရရှိတာကလည်းသူ့ရဲ့အသာချက်ဖြစ်ပါတယ်။ရှေးအောင်လူသားတွေကကုန်းမော်ကလူသားတွေထက်ပိုပြီးကြံ့ခိုင်ကြလို့သူလည်းပဲတာမန်လူတွေထက်တံပါပါတယ်။ငငယ်တွေကလေ့ကျင့်ခဲ့တာတွေရောအာကွာမန်းကိုတတ်ဖို့အထူးလေ့ကျင့်ခဲ့တာတွေရောကြောင့်ထိတ်တန့် assassin တယောက်လိုကျွမ်းကျင်အစင်နဲ့တိုက်ခိုင်နိုင်ပါတယ်။ genius တယောက်ဖြစ်ပြီး mechanical engineering ကတော့သူ့အကျွမ်းကျင်ဆုံးပိုင်းပါ။တော်ဝင်မင်းသမီးတယောက်ဖြစ်သလို DC မှာအလှဆုံးမျိုးသမီးတွေကတယောက်လည်းဖြစ်ပါတယ်။ life fashion ထဲမှာ amber တယောက်ဆောင်ခဲ့တဲ့တုန်းကလည်းတော်တော်လှခဲ့ပါတယ်။ခုမှသာ character နဲ့ actor ကိုရောထွေးပြစ်ပြီး Amber ကိုမုန်းကြယုံနေမှာပဲ Mira ဆိုတဲ့ character ကိုပါဝိုင်းမုန်းခံနေရတာပါအနာဂတ်မှာ cast ပြောင်းလိုက်မယ်ဆိုရင်တော့တော်တော်လေးအဆင်ပြေသွားမှာပါဆိုတော့သူ့အကြောင်းကတော့ပါပဲ The Miss Animation Telegram မှာဆိုရင် DC ရဲ့ထွက်သားသမျှ animated movie ပေါင်း80ကျော်ကိုမြန်မာစာတန်းထုတ်နေကြည့်နိုင်ပါတယ်ခုလိုထွက်သားသမျှကားအစုံကိုမြန်မာစာတန်းထုတ်နေဆိုရင် The Miss တနေရာထဲမှာပဲရှာနိုင်တာပါပြီးတော့အစ်စ်ထွက်လာမဲ့ကားတွေကိုလည်းပတ်စံထပ်ပေးစရာမလိုပဲအများနဲ့စက်ကြည့်နေနိုင်မှာဖြစ်ပါတယ် DC အပြင် Marvel ကားတွေလည်းအကုန်ရှိပြီး animated series တွေမှာဆိုရင်လည်း Superman Spider-Man, Green Lantern, Wolverine and the X-Men, Teen Titans နဲ့ Injustice တွေကိုတနေရာထဲမှာတစုတစည်းနဲ့အစာဆုံးကြည့်နိုင်ပြီဖြစ်ပါတယ်။ Injustice ဆိုကော်မစ်မျိုးကိုလည်းမြန်မာဘာသာပြန်တဲ့ဝေယူဖတ်ရှုနိုင်ပြီဖြစ်ပါတယ်။မမဝင်ချင်တဲ့ဆိုရင်တော့ description နဲ့ comment မှာ link တွေရှိပါတယ်။ဒီနေ့အဖို့ Adios